အားလုံးပဲမင်္ဂလာပါရှင်ကျမရဲ့ channel လေးကနေပြန်လည်ကြိုဆိုပါတယ်ရှင်ဒီကနေ့ကတော့ကျမ channel ကိုတွားပြီးတော့ channel ရရှိတဲ့အပင်လေးတွေကိုတွားရောက်ပြီးတော့ခုမှပဲဖြစ်ပါတယ်ဒါ channel ကပွင့်နေတဲ့ပန်းလေးပါဒီကနေ့ကတော့စပယ်ပန်းလေးကိုကျမပြောပြချင်ပါတယ်ဒါကျမတို့ရဲ့ channel ရစပယ်ပန်းကိုတွားခုမှပါရှင်စပယ်ပင်လေးနေတိုင်းပွင့်ပြီးမယ်လို့ဒီကနေ့မှကျမစားပြီးတော့တင်ဖြစ်ပါတယ်ရှင်စပယ်ပင်ကအရန်ကိုပွင့်တဲ့အတွက်အိမ်နေမကပတ်ဝန်းကျင်ကအိမ်နေပါကုသိုလ်ရအောင်ကျွန်မပေးဖြစ်ပါတယ်ရှင်။ဒါတော့စပယ်ပင်မနက်ခင်းလေးကိုပွင့်နေတာလေးကိုကျွန်မခြိုက်ပြထားခြင်းဖြစ်ပါတယ်။အရန်ကိုမှုေးနေပါပဲရှင်။ဒါစပယ်ကြီးမျိုးလေးပါ။စပယ်ကြီးမျိုးလေးနဲ့ကျွန်မတို့ရိုးရိုးပန်းစပယ်လေးပါရှင်။ကြပါအောင်မျိုးတို့ရေမွေးပြတ်နေပါတယ်စပယ်ပန်းလေးပါရှင်ကြည့်ကြပါဦးရှင်အဲစပယ်ပန်းကိုကျမတို့အိမ်အတွက်ပါမကဘူးအိမ်ရဲ့ဖျားစင်အတွက်ပါမကဘူးဖျားကတ်တဲ့အပြင်ကိုပတ်ဝန်းကျင်ကိုပါကျမတို့ပေးရပါတယ်ရှင်ခါတိုင်းပို့မိမယ်ကျမဒီကနေ့အချိန်လေးအားတာနဲ့စပယ်ပန်းလေးကိုကောက်ဖြစ်ပါပါရှင်ဒါကတော့အိမ်အတွက်ကောက်တဲ့စပယ်လေးပါအိမ်အတွက်ပြင်ကိုကျမပတ်ဝန်းကျင်ကျမတို့အိမ်နီးနားချင်းတွေပါဝေမျှပေးမှာဖြစ်ပါတယ်ရှင်ဒါအိမ်အတွက်လေးကောက်ထားတာပါအိမ်အတွက်ကောက်နေပြီးတော့ခုဒါကတော့ထပ်ပြီးတော့ဘေးကမိတ်ဆွေတွေအိမ်ကိုမျိုးတွေအိမ်ကိုကျမတို့ဝေပေးမှာဖြစ်ပါတယ်ရှင်မော်ဒယ်လေးရဲ့စပယ်ကိုကောက်နေပါတယ်ရှင်အိမ်ကတူမလေးစပယ်ကိုကောက်ပေးနေတာပါရန်ကိုလှတော်လေးတွေပါရှင်အင်္ဂါတော့စပယ်2မျိုးစပယ်ကြီးနဲ့ကျဲစပယ်ဆိုပြီးတော့စပယ်2မျိုးကိုကျမတို့စိုက်ထားခြင်းဖြစ်ပါတယ်အရန်ကိုပွင့်လာပါမွေးနေရပါရှင်ဒါတော့ဒုတိယတစ်ဖြတ်ကောက်ခြင်းဖြစ်ပါတယ်အိမ်အတွက်ပြီးသွားပြီဆိုတော့ဒါဒီပတ်ဝန်းကျင်ကိုပေးဖို့အတွက်ထပ်ပြီးတော့ကောက်နေခြင်းဖြစ်ပါတယ်ရှင်ရန်ကိုလှပါတယ်ရှင်စပယ်ဒါကိုလှနေပါတယ်ရှင်စပယ်ပန်းလေးပါမျိုးတို့လည်းကုသိုလ်ယူအောင်ပါရှင်ဖြူစင်ပြီးတော့မွေးပြတ်နဲ့စပယ်ပန်းရဲ့ရနံလေးတွေကိုခန်းစားကြည့်ပါအောင်ရှင်ဒါကတော့အိမ်အတွက်ယူထားတဲ့စပယ်ပန်းလေးပါနည်းနည်းပဲဒီကနေ့တော့ယူလိုက်တယ်ရက်ွက်ထဲကိုအများကြီးဝေပေးခြင်းတဲ့အတွက်အိမ်အတွက်ပဲနည်းနည်းလေးပဲယူထားခြင်းဖြစ်ပါကိုဖះကိုကျွန်မကုန်းပြီးတော့တင်มาဖြစ်တဲ့အတွက်ကုန်းဖို့ကျွန်မနည်းနည်းပဲယူထားတာပါကိုကုန်းနေပါပြီရှင်စပယ်ပန်းကိုကျွန်မအကုန်းလေးလိုက်တင်มาပါခါတိုင်းကတော့ပန်းမွေရလောက်ပြီးတင်မိမယ်လို့ဒီကနေ့တော့ကျွန်မအကုန်းလေးနဲ့တင်มาပါဒါအိမ်အတွက်ယူထားတဲ့စပယ်ပန်းလေးကိုကုန်းနေတာပါရှင်ကုန်းလို့ပြီးသွားပါပြီရှင်အဲ့ဒါလေးကိုကျွန်မဖះမှာကတ်လို့ပူဇော်ပါပါရှင်မျိုးတို့လည်းအိမ်မှာကြည့်ကြပါဦးရှင်ဒါအကုန်းလေးပါဖះတင်မဲ့ခုနကအကုန်းလေးပါရှင်စပယ်ပန်းအကုန်းလေးပါဖြူစင်လှပနေပါတယ်ရှင်မွေးနေတာပဲစပယ်ပန်းလေးကဒါဖះတင်မဲ့စပယ်ပန်းကုန်းလေးကိုကျွန်မပြထားခြင်းဖြစ်ပါတယ်ရှင်စပယ်ပန်းလေးကိုဒါကတော့အဟောင်းကိုစွန့်ပါပြီရှင်မနေ့အိမ်ကစကဝါနဲ့စပယ်ပန်းနဲ့တင်ထားတာပါစကဝါပန်းလေးကိုတော့နောက်ရကြမှာကျွန်မရိုက်ပြီးတော့တင်ပေးပါအောင်မယ်ရှင်အဟောင်းကိုစွန့်ပါပြီဟောင်းကိုစွန့်ပြီးတော့ကျွန်မအစ်စ်ထပ်ပြီးတော့ဒီနေ့အတွက်ထပ်ပြီးတော့ဖះကိုကတ်လို့မှာပါရှင်ဒါခုနကကုန်းထားတဲ့စပယ်ပန်းကုန်းလေးပါအိမ်ကခြံတွက်လေးကိုပဲကျွန်မကတ်လို့နေခြင်းဖြစ်ပါတယ်ရှင်ခုနကစပယ်ပန်းကုန်းလေးပါရမ်းရှည်နေတာဖြစ်တဲ့အတွက်စပယ်ပန်းကုန်းလေးကိုကျွန်မထပ်မှန်ပြီးတော့ပြန်ပြီးတော့ခွေပြီးတော့တင်ပါမှာရှင်ရမ်းကိုရှည်နေလို့ပါအောက်ထီကိုတိတိုက်နေလို့ပါရှင်စပယ်ပန်းကုန်းလေးကိုကျွန်မအတူဖြစ်အောင်ထုတ်ပြီးတော့တင်ပါပါရှင်အမျိုးတို့လည်းကြည်နူးနှစ်သက်ကြမယ်လို့မျှော်လင့်ပါတယ်ရှင်အားလုံးရှင်လန်းချမ်းမြေ့ကြပြီးတော့စိတ်ချမ်းသာရင်ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးအိတ်ကောင်းခြင်းစားကောင်းခြင်းဘေးပရာတွေဝေးကွာပြီးတော့လိုရာဆန္ဒပြေဝကြပါစေလို့ဆုတောင်းမေတ္တာ
ပို့သားရင်နဲ့ကျမရဲ့လိုက်လေးကိုဒီမှာပဲရန်နာခွင့်ပြုပါရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်